ဒီနေ့တဲ့စတူတူဖတ်မဲ့ကောင်းစဉ်ရတဲ့เนาะ TOG တဲ့က2020 TOG 2023เนาะ volume 4အဲ့ထဲက What's new in guidance FSRH ပေါ့เนาะ Faculty of Sexual and Reproductive Healthcare FSRH update ကြောင်းကိုသူတို့ရေးထားတဲ့ဟာလေးကိုဖတ်မှာဖြစ်ပါတယ်တဲ့เนาะအဲ့တော့ introduction မဖတ်တော့ဘူးပေါ့เนาะသူကနှစ်ခုအကြောင်းပြောတဲ့ IUD ရဲ့ COC ရဲ့เนาะအဲ့တော့ FSRH clinical guideline intrauterine contraception March 2023 amended ကဘယ်တော့လဲဆိုတော့ July 2023 July မှာပေါ့နော် March မှာထုတ်ပြီး July မှာပြန်ပြီးတော့ amended လုပ်ထားတဲ့ဟာလေးကိုဖတ်မယ်တဲ့နော်အဲ့လိုဆိုတဲ့အခါကျတော့တဲ့ဘာကိုပဲကြော်ဖတ်လိုက်တော့မလဲဆိုတော့ new clinical recommendations တဲ့နော် clinical recommendation အသစ်တွေဘာရှိလဲဆိုတော့တဲ့ နံပါတ်1ကဘာနဲ့အကြောင်းပြောထားလဲဆိုတော့ contraception နဲ့ပတ်သက်လို့ပြောထားတယ်ပေါ့နော် contraception နဲ့ပတ်သက်လို့ရှိရင် LNG IUD ရဲ့ copper ရဲ့ခွဲပြောမယ်အဲ့တော့ LNG IUD ကိုအသက်45နှစ်အောက်မှာထည့်တယ်အဲ့ဆိုဘယ်တိုက်ပဲထည့်လိုက်any LNG IUD inserted at age less than 45 years အဲ့ဆိုရှင်ဘယ်လောက်ထားလို့ရဆို contraception အတွက်6နှစ်သုံးလို့ရတယ်နော်အဲ့ပြောလို့ရှိရင် LNG IUD ကို45အထက်တွေထည့်မယ်ပေါ့အသက်45နှစ်အထက်တွေထည့်တယ်အဲ့ဆိုပါတဲ့ဟာတွေက52 mg LNG IUD ဒါဖြစ်ခဲ့မယ်ဆိုလို့ရှိရင်အသက်55နှစ်ထိထားလို့ရတယ်တဲ့နော်အဲ့တော့52ပါတဲ့ဟာတွေကဘာလဲဆိုတော့ Marina တို့ Livosat တို့ Vanilla တို့နော်အဲ့ဒါတွေကကြတော့52ပါတယ်45ကျော်မှထည့်လို့ရှိရင်အသက်55နှစ်ထိသုံးလို့ရမယ်တဲ့နော်အဲ့တော့နောက်တစ်ခုက copper IUD အကြောင်းပြောမယ်အဲ့ဒါအရင်နဲ့အတူတူပဲအဲ့တော့ copper IUD surface area of 300เนาะ millimeter square ပါတဲ့เนาะ copper T380 တို့ပေါ့เนาะအဲ့လိုမျိုးဟာတွေပေါ့เนาะအဲ့ဒါဆိုလို့ရှိရင် inserted at or over the age of 40 years เนาะအသက်40ကျော်နဲ့အထက်40နှစ်အထက်မှာထည့်တယ်ဆိုလို့ရှိရင် can be used for contraception until menopause เนาะသွေးဆုံးတဲ့အထိထားရုံပဲ it can be removed เนาะဘယ်ချိန်မှာထုတ်မလဲဆို 1 year after the final menstrual period if this occur after age 50 years အသက်50ကျော်ပြီလို့ရာသီကမလာတာတစ်နှစ်ဆိုလို့ရှိရင်ပြန်ထုတ်လို့ရပါပြီတဲ့เนาะအဲ့တော့ contraception ပါ LNG IUD နဲ့เนาะ C copper IUD အကြောင်းပြောရမယ်เนาะအဲ့တော့နောက်တစ်ခုကကျတော့ endometrial protection အဲ့တော့ FSRH က support the use of all type of 52 mg LNG IUD အဲ့တော့ endometrial hyper endometrial protection အတွက်ဆိုလို့ရှိရင်ဘယ်လောက်သုံးရမလဲဆိုတော့52 mg ဟိုသုံးရမယ်အဲ့ဒါမှာအရင်တော့ Marina ပဲပါမယ်အခုကတော့ all type of 52 mg LNG IUD ကို up to 5 years as endometrial protection as part of hormone replacement therapy HRT မှာ endometrial protection အနေနဲ့သူ့ကိုပေးလို့ရတယ်တော့52 mg ဆိုတော့ Marina ရဲ့ Livosat ရဲ့ Vanilla ရဲ့เนาะအဲ့တော့နောက်တစ်ခု young people အကြောင်းပြောမယ်ပေါ့နော်အဲ့တော့ IUC တဲ့ can be used not by young people individuals who have never been pregnant and individuals who have never been sexually active เนาะအဲ့တော့သူကကလေးပဲမမွေးဘူးလဲထဲလို့ရတယ်တခါမှ sexually active မဖြစ်သေးဘူး IUD ကိုအရင်သုံးကျင်တယ်သုံးပြီးမှသုံးမယ်ဆိုလဲသူကဘာဖြစ်လဲဆိုတော့ထည့်လို့ရပါတယ်တဲ့เนาะအဲ့တော့ young people မှာကလေးမရှိလဲထည့်လို့ရတယ် never been sexually active ဆိုလဲစသုံးမဲ့လူတွေအတွက်လည်းသုံးလို့ရတယ်တဲ့เนาะအဲ့တော့ကလေးမွေးပြီးထည့်တဲ့အကြောင်းကိုပြောမယ်เนาะအဲ့တော့ကလေးမွေးပြီးထည့်တဲ့အကြောင်းမှာဆိုလို့ရှိရင် immediate postpartum IUC immediate postpartum IUC ဆိုလို့ရှိရင် within 48 hours of childbirth is safe effective and convenient and associated with high continuation rate အဲ့တော့မွေးပြီးချင်းထည့်လိုက်တယ်ပေါ့နော်မွေးချင်းထည့်လိုက်တယ်48နာရီအတွင်းမှာထည့်တယ်ဆိုလို့ရှိရင်သူဒီနံပါတ်1 safe လည်းဖြစ်တယ် effective လည်းဖြစ်တယ် convenient လည်းဖြစ်တယ်အဲ့ပြီး73နဲ့ high continuation rate လည်းရှိတယ်အဲ့ပြီးလို့ရှိရင်အကယ်၍ when inserted within 48 hours of childbirth ကလေးမွေးပြီး48နာရီအတွင်းမှာထည့်လိုက်တယ်ဆိုလို့ရှိရင် the insertion technique က different to that of the standard IUC insertion เนาะထည့်တဲ့ပုံက standard IUD insertion နဲ့မတူဘူးအဲ့အတွက်ကြောင့်မလို့ clinicians တွေက need to be separately trained in this technique เนาะထည့်တဲ့ technique ကိုတက် train ထားပေးရမယ်တဲ့เนาะအဲ့လိုဆိုတော့ immediate မှာ48နာရီတင်းထည့်တာဒီကောင်းတယ် safe effective convenient and contain high continuation rate เนาะအဲ့တော့interval IUC from 48 hour after childbirth ပေါ့နော်48နာရီနောက်ပိုင်းဆိုလို့ရှိရင်မှသွားထည့်တဲ့ခါကျလို့ရှိရင် increased risk of uterine perforation အဲ့တော့48နာရီကျော်မှထည့်လို့ရှိရင် perforation rate ကပိုများလာတယ် particularly if the user is breastfeeding เนาะ breastfeeding သမားဆိုရှင်ပိုပြီးတော့ပေါက်တတ်တယ် despite this the risk of uterine perforation from 28 days after childbirth remains small အဲ့တော့48နာရီကျော်သွားပြီးမှသွားထည့်ရင်တော့ပေါက်တဲ့နှုန်း
နှုန်းတက်သွားဒါပေမဲ့28ရက်ကျော်ဝိုင်းကျတော့ပြန်ပြီးနည်းသွားပြန်အဲ့လိုဆိုတော့ထည့်မယ်ဆိုလို့ရှိရင်48နာရီအတွင်းရဲ့28ရက်နောက်ပိုင်းရဲ့မှာထည့်မယ်ပေါ့နော်expansion rate ကိုအကြောင်းပြောမယ်ပေါ့ expansion rate ကိုပြောလိုက်လို့ရှိရင် higher တဲ့ when IUC is inserted within 48 hours after child birth compared with interval insertion ဆိုလိုချင်တာကပေါ့နော်နောက်28ရက်နောက်ပိုင်းမှာထည့်တဲ့ဟာနဲ့မွေးမွေးပြီးချင်း48နာရီအတွင်းထည့်တာဆိုရင်မွေးမွေးပြီးချင်းထည့်တဲ့ဟာ expansion rate ကတော့ပိုများတယ် expansion rates are higher when IUC is inserted after vaginal birth compared with cesarean section အကယ်၍နောက်တစ်ခုက Caesar နဲ့ vagina birth ပြီးတဲ့အခါမှာဆိုလို့ရှိရင် expansion rate က vagina birth ကပိုပြီးတော့များတယ် service point နေလို့ပါနော်ပိုပြီးတော့များပါတယ်တဲ့အဲ့ဒါ insertion rate ကြောင့်ပြောနေ expulsion rate ကြောင့်ပြောလိုက်တယ်နောက်တစ်ခုကကြတော့ abortion အကြောင်းပေါ့နော် abortion အကြောင်းဆိုလို့ရှိရင်ကြတော့ abortion ပြီးရင်ထဲတဲ့ဟာဒီ IUC insertion after abortion is convenient လည်းဖြစ်တယ် acceptable လည်းဖြစ်တယ် high continuation rates လည်းဖြစ်တယ်အဲ့တော့သူကဘာလဲဆိုတော့အကြာကြီးသွားတားလိုက်မှာပေါ့တားလိုက်မှာဖြစ်တဲ့အတွက်ကြောင့်မလို့နောက်တစ်ခါကလေးပြတ်ကြမယ်နှစ်နှစ်အတွင်းနောက်တစ်ခါကလေးပြတ်တာတွေသိမရှိတော့ဘူးပေါ့နော် reduce likelihood of another abortion within the next 2 year နောက်နှစ်နှစ်အထိကိုကလေးမပြတ်တော့ဘူးသူကဆက်သုံးနေတဲ့အတွက်ကြောင့်အဲ့တော့ after medical abortion အဲ့လိုဆိုတဲ့ခါကျ surgical ကတော့ရှင်းတယ် clean လုပ်လိုက်တယ် tissue တွေထွက်သွားပြီဆိုပစ္စည်းပြန်ထည့်လိုက်တယ်အဲ့တော့ medical abortion တို့ပေါ့နော် medical or expected management တို့နော်အဲ့ဒါဆိုလို့ရှိရင်ကြတော့ IUC ကိုပဲချိန်ထည့်မလဲ anytime after expulsion of the pregnancy အဲ့တော့ဒီ pregnancy materials တွေထွက်သွားပြီဆိုလို့ရှိရင် anytime ခေါ်ထည့်လို့ရတယ် providing there is no clinical suspicions of sepsis and no new risk of pregnancy ဘာလေးကိုတော့ exclude လုပ်ရမလဲဆိုတော့ sepsis ပိုးဝင်တဲ့လက္ခဏာမရှိရဘူးနောက်ကိုဝင်ရှိနေတဲ့လက္ခဏာမရှိရဘူးခြိုက်တဲ့အချိန်လာထည့်เนาะအဲဆိုရင်ပဲဒီ tissue ထွက်သွားပြီဆိုထည့်လို့ရ IUC insertion for an individual with uterine cavity distortion အခုဘယ်သူအကြောင်းပြောမလဲဆိုတော့ uterine cavity distortion ရှိနေတဲ့လူတွေကို IUC ထည့်မယ်ပေါ့เนาะအဲ့တော့ uterine cavity distortion ကဘာကြောင့်ဖြစ်တာလဲ fibroid ရှိနေလို့လား uterine malformation နေကြောင့်လား after endometrial ablation ကြောင့်လားအဲ့ဒါကြောင့် uterine cavity distorted ဖြစ်နေဆိုလို့ရှိရင်ဘာမှထည့်မလဲဆိုတော့ specialist setting မှာထည့်မယ် with access to concurrent ultrasound or hysteroscopy ရိုးရိုးထည့်လို့တော့မရနေရာတကယ်တမ်းကြားဖို့အတွက်ဆိုရှင် ultrasound guidance တို့ hysteroscopy guidance တို့အဲ့လိုမျိုးထည့်ပေးရမယ်တဲ့နော်အဲ့တော့ uterine cavity distortion မှာလုံးလုံးကြီးထည့်လို့မရတော့မဟုတ်ဘူးအဲ့တော့ distortion မှာဆိုလို့ရှင်ဘာနဲ့ထည့်မလဲနံပါတ်1ကနေရာ specialist center မှာထည့်နံပါတ်2က ultrasound guidance တို့မဟုတ် hysteroscopy guidance နဲ့ထည့်အဲ့လို့ဆိုရင်နောက်တစ်ခုကကြတော့ LLED ဇက်လုပ်တဲ့အချိန် LLED ဇက်လုပ်တဲ့အချိန်မှာကိုက IUC ကိုထုတ်လိုက်တယ်ပေါ့နော်ထုတ်လိုက်တယ်ဆိုလို့ရှိရင်တဲ့ not immediately reinserted တခါတည်းပြန်မထည့်ဘဲနဲ့ထားမယ်ဆိုရင်တစ်ခုခုသုံးခိုင်းထားအောင်တဲ့နော်အဲ့တော့alternative contraception should be provided and emergency contraceptions considered เนาะအဲ့တော့ဘာပြီးမလဲဆိုတော့ alternative contraception အရှိမှာ2ရက်3ရက်အတွင်းမှာအတူနေထားတယ်ဆိုလို့ရှိရင်ကိုကအခုထုတ်လိုက်တော့မှဖြစ်တဲ့ကြောင့် emergency contraception ကို consider လုပ်ပေးရမယ် the available evidence တဲ့နောက်ကအခုက cancer အကြောင်းပြောမယ်ပေါ့နော်အဲ့ဆို breast cancer နဲ့အကြောင်းပြောမယ်အဲ့တော့ available evidence suggest နော် a possible association between current or recent use of hormonal contraception including LNG IUDs and small increased risk of breast cancer absolute risk ကတော့ remain very small အဲ့တော့ဘာဖြစ်လဲဆို LNG IUD သုံးလို့ရှိရင်0တော့မဟုတ်ဘူးပေါ့တဲ့ breast cancer risk ကတဲ့ small increased risk တော့ဖြစ်တယ်ဒါပေမဲ့အဲ့ဒါဘာလဲဆို very small ပဲဖြစ်ပါတယ်တဲ့နော်နောက်တစ်ခါ ovarian cyst ကကြတော့လေသူက progesterone ပါတဲ့အတွက်ကြောင့်မလို့ may be elevated during LNG IUD use this does not appear to be clinically significant အဲ့လိုဆိုတဲ့အခါကျတော့ဖြစ်နိုင်တယ် may be elevated တက်နိုင်တယ်ဒါပေမဲ့ clinically significant ဖြစ်လာအောင်တော့တက်မလာပါဘူးတဲ့နော်နောက်တစ်ခုကကြတော့ progesterone ရဲ့ side effect ဖြစ်တဲ့ acne တို့ breast tenderness တို့ headache တို့ mood changes တို့နော် are reported by some individuals using LNG IUD နော်အဲ့တော့ဒါလေးတွေရတတ်တယ် however evidence is too limited to confirm နော် or exclude a causative effect အဲ့တော့ဒီ LNG IUD သုံးလိုက်တယ်မှာဝက်ချန်လေးတွေပေါက်တယ်တော့နော် breast tenderness ရတယ် headache ရတယ် mood change ရတယ်ဆိုတော့ဟာလေးတွေတော့ report လုပ်တယ်လူနာတွေကပြောတယ်ဒါပေမဲ့ကိုရီးယားဒါဒီ LNG IUS ကြောင့်ဖြစ်ပါတယ်လို့ confirm လုပ်ဖို့ရအောင်မဖြစ်ဒါကြောင့်မဟုတ်ပါဘူးလို့ exclude လုပ်ဖို့ရောဒီ evidence က too limited ဖြစ်တယ်တဲ့เนาะသိမရှိအဲ့တော့ when present အဲ့ဒါခံစားရပြီဆိုလို့ရှိရင် these symptoms appear to be more prevalent in the first few months after insertion but decrease with time
အဲ့တော့ထဲကစားလအနေငယ်မှာသူကပိုဖြစ်တယ်ဒါပေမဲ့တဖြည်းဖြည်းအချိန်ကြာလာတဲ့အမျှတက်တာသွားမယ်တဲ့နော်အဲ့တော့ပြီးသွားတဲ့ခါကျတော့ pain and anxiety အကြောင်းပြောမယ်အဲ့တော့တခါခါကျရင်တဲ့ကိုရီးယားဒါ IUD လေးထည့်လိုက်တာပါပဲပေါ့နော်အဲ့လိုမျိုးထည့်လိုက်တာပဲဆိုပြီးတော့တဲ့မဟုတ်ဘူးတဲ့သူတို့တွေက clinicians တွေကတဲ့နော် may underestimate the pain and anxiety users experience နော်အဲ့တော့ user တွေခံစားရတဲ့ pain တွေ anxiety တွေကိုတခါကျရင်ကိုရီးယား short တွက်မိတတ်တယ်ပေါ့အဲ့ဒါဆိုလို့ရှိရင်ဘာလုပ်မလဲတဲ့နော်အဲ့တော့ individuals should be advised သူ့ကိုပြောထားမယ်ထဲတဲ့ဟာလေးကတော့နော် associated with the mild to moderate pain တို့နော် or ဒါမှမဟုတ်ရှင် discomfort တော့ဖြစ်မယ်နော်ဒါပေမဲ့ the pain က can range from တဲ့လုံးဝမနာလည်းဖြစ်နိုင်တယ်နော် none to severe အရန်နာလည်းဖြစ်နိုင်တယ်အဲ့ဒါကိုကပါဆိုထဲတဲ့အချိန်မှာ advice လုပ်ထားမယ် mild to moderate pain or discomfort ကနေပြီးတော့ဒါပေမဲ့ pain ဒီ can range from 0 to severe ပေါ့နော် none to severe ဖြစ်နိုင်တယ်အဲ့လို့ဆိုတော့ကိုကသူ့ကိုဘာလေးတွေသုံးပေးလို့ရလဲဆိုတဲ့ခါကျတော့insertion related pain ကိုထည့်လိုက်တဲ့အချိန်မှာနာဝါတာလေးကိုတက်တာအောင် paracervical block လေးသုံးမလား intracervical local anesthetic injection သုံးမလားintracervical local anesthetic injection ကိုသုံးမလား prilocaine ပါတဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးတွေထည့်ပြီးတော့10% lignocaine spray လေးသုံးမလား cream containing 2.5% lidocaine plus prilocaine เนาะအဲ့ဒီဟာဒီ2.5% lidocaine နဲ့ prilocaine ပါတဲ့ဟာလေးတွေကတဲ့ appear to be beneficial in reducing the insertion related pains เนาะဒီ pain လေးတွေသက်သာဖို့အတွက်ခုနကလေးတွေ paracervical block လည်းကောင်းတယ် intracervical local anesthetic injection လည်းကောင်းတယ်เนาะ10% lidocaine spray လည်းကောင်းတယ်เนาะ cream containing 2.5% lidocaine plus prilocaine လည်းကောင်းတယ်เนาะနောက်ပြီးတော့ with the exception of PPIUD နော် PPIUC နော် postpartum IUC ခုန48နာရီအတွင်းထည့်တာလွဲရင် routine post insertion checkups with clinicians are not required နော် PPIUC ဆိုလို့ရှိရင်တော့သူကကြိုးရအရှည်ကြီးနဲ့ uterus ကသေးလာတဲ့ခါမှာကြိုးကအပြင်ထွက်လာမယ်အဲ့အတွက်ကြောင့်မလို့ routine checkup ခေါ်ရမယ်ဒါပေမဲ့ကျန်တဲ့ဟာတွေဆိုလို့ရှိရင် routine post insertion checkup တော့မလိုပါဘူးတဲ့နော်အဲ့ဒါဆိုလို့ရှိရင် updated in နော် for intrauterine device ကဒီမှာပြီးပါပြီတဲ့နော်အဲ့တော့နောက်တစ်ခုကကြတော့ဒီခုနက2023 TOG Volume 4တဲ့က West New Guidance FSRH Update เนาะ COC အကြောင်းသွားမယ်ပေါ့နော်အဲ့တော့ COC အကြောင်းသွားမယ်ဆိုလို့ရှိရင်တဲ့အဲ့တော့ FSRH clinical guideline เนาะ combined hormonal contraception သူကဘယ်တော့ထွက်တာလဲဆိုတော့ January 2019เนี่ยထွက်တာဒါပေမဲ့ update amended ကကြတော့ July 2023ပေါ့နော်အဲ့တော့သူ့ကိုလည်းအတိုင်းပဲ new clinical recommendations လေးတွေကိုပဲဖတ်လိုက်မယ်ပေါ့နော်နံပါတ်1ကအဲ့တော့ COC သုံးမဲ့လူတွေကိုဘယ်လို information ပေးမလဲပေါ့နော်အဲ့ဒီကနေစပြောမယ်ဒီနှစ်ကြောင်း information ကြာအဲ့တော့ when the women should be given information about သူ့ကို information ပေးတဲ့အချိန်မှာဒါတွေကတော့ standard dose ဒါကတော့နည်းနည်းလိုက်တဲ့ tailor dose ပေါ့နော်အဲ့လိုမျိုး tailor regimens တွေအကုန်လုံးကိုဗာပြောရမယ် to broaden contraception choice เนาะသူ contraceptive choice ရွေးစရာများအောင်လို့သူက standard ကို tailor CHC regimens တွေကိုအကုန်လုံးပြောပြရမယ်တဲ့เนาะ women should be advised that the use of tailor regimen is outside the manufacturer's product license but is supported by the FSRH เนาะအဲ့တော့သူ့ကိုဘယ်လိုပြောရမလဲဆိုဒါကတော့ tailored regimens เนาะဒါပေမဲ့အဲ့ဒီဟာက manufacturer's product license ထဲမှာတော့မပါဘူးဒါပေမဲ့ဒီဟာအတွက်ကို FSRH က support လုပ်ထားတယ်ဆိုတာကိုသူ့ကိုပြောပြရမယ် advice ပေးရမယ်တဲ့เนาะအဲ့တော့နောက်တစ်ခုက effectiveness ကြောင့်ပြောထားတယ်အဲ့တော့ effectiveness ကကြတော့တဲ့ women requesting CHC should be informed about the effectiveness ဆိုလဲနှစ်ခုကြောင့်ပြောရမယ် typical သုံးတာရော perfect use does both typical and perfect use of CHC and other contraceptive methods including the superior effectiveness of the LARC သူကသူ COC လာပြောလေကိုက LARC ရဲ့ effectiveness ပါသူ့ကိုရှင်းပြပေးရမယ်တဲ့နော်အဲ့တော့နောက်က BMI နဲ့ဘယ်လိုဆိုင်လဲပေါ့နော်အဲ့တော့ BMI နဲ့
တဲ့အကြောင်းမှာဆိုရှင်သူကဆက်ဆက်မှုနှစ်ခုအကြောင်းပြောတယ် COC ဆိုရင်တော့တဲ့ association မရှိဘူးတဲ့ဒါပေမဲ့တဲ့ patch ကိုသုံးလိုက်လို့ရှိရင်တော့တဲ့ more than 90ပေါ့နော် kg ကျော်တဲ့BMI များတဲ့လူတွေဆိုလို့ရှိရင်ပေါ့နော် more than ကိုလေးချိန်က more than 90 kg ကျော်တယ်ဆိုလို့ရှိရင် possible reduction တဲ့လုံးဝရော့မယ်လို့ပြောတာတော့မဟုတ်ဘူး possible reduction ဘာလို့ဆိုတော့ evidence တွေက limited ဖြစ်တယ် limited evidence suggests a possible reduction in patch effectiveness and women more than 90 kg เนาะအဲ့ဒါဖြစ်တယ်အဲ့တော့ COC ကတော့နေ BMI နဲ့မဆိုင် no association between most evidence เนาะ no association between weight body mass index and effectiveness of COC အဲ့တော့တောက်တဲ့အထဲမှာ bariatric surgery လုပ်ထားတယ်လုပ်ထားလို့ရှိရင်တော့ဒီဆိုင်ကြီးကိုဖျက်ထားဖြစ်တဲ့ကြောင့်မလို့တောက်ဆေးရတော့လုံးဝလျော့မယ်ပေါ့နော်အဲ့တော့ women who have bariatric surgery should be advised that the effectiveness of COC could be reduced လျော့နိုင်တယ် could be reduced ခုနကမေးပေါ့နော်အဲ့တော့batch ဆိုရင် possible reduction เนาะ COC ဆိုရင် no reduction BMI နဲ့ဒါပေမဲ့ bariatric surgery အစာရင်းဖြတ်ထားတဲ့ကြောင့်မလို့ဆေးတောက်ရင်တော့ could be reduced ပေါ့တဲ့เนาะအဲ့တော့ကင်ဆာတွေအကြောင်းပြောမယ်ပေါ့နော်သူရဲ့ side effect profile အကြောင်းပြောမယ်အဲ့တော့အခုဘာအကြောင်းပြောမလဲဆိုတော့ကင်ဆာအကြောင်းပြောမယ်ကင်ဆာအကြောင်းဆိုပြောရဆိုရင်၃ခုပြောလိုက်တယ် endometrial cancer ovarian cancer တတွေ colorectal cancer တတွေเนาะအဲ့တော့ COC တောက်လိုက်တယ်เนาะ CHC ပေါ့နော် combined hormonal contraceptives တွေကိုသုံးနေဆိုလို့ရှိရင် significant reduction in risk of endometrial cancer and ovarian cancer เนาะအဲ့တော့ endometrial cancer တို့ ovarian cancer တို့ရော့သွားတာကြတော့ significant reduction တတိတတာကိုရော့ကြသွားတယ် that increase with duration of CHC တောက်တာကြားလေးလေးပိုပြီးတည်တာလေးဖြစ်တယ် and may persist for many years after stopping CHC အဲ့တော့ရက်ပြီးအကြာကြီးဒါလည်းဆက်ရှိသေးတယ်ကောင်းကျိုးနော် use of CHC associated with the reduced risk of colorectal cancer colorectal cancer risk ကိုလည်းရော့သွားစေတယ်တဲ့နော်အဲ့တော့ရော့တာ၃ခု endometrial cancer ovarian cancer colorectal cancer endometrial cancer နဲ့ ovarian cancer ဆိုပိုပြီးပြောထားတာကြတော့ဘာလဲဆိုတော့ significant reduction ဖြစ်တဲ့တစ်ချက်ကပြီးတော့ကြာသုံးတွေပို့ပြီးတော့ကာကွယ်တယ်ရက်ပြီးသွားရင်လည်းအကြာကြီးဆက်ကာကွယ်တယ်အဲ့တော့ colorectal cancer ကတော့ reduce risk နဲ့သူပြီးသွားပါနော်နောက်တော့မကောင်းတဲ့ဟာလေးတွေပြောမယ်မကောင်းတဲ့ဟာမှာဆို၃ခုပြောလိုက်တယ်ပေါ့နော်၄ခုပြောလိုက်တယ်ပေါ့ BTE အကြောင်းပြောတယ် myocardial infarction နဲ့ stroke အကြောင်းပြောတယ်ပြီး breast cancer အကြောင်းပြောတယ် cervical cancer အကြောင်းပြောတယ်အဲ့တော့ BTE ဆိုလို့ရှိရင်တဲ့နော် current use of CHC is associated with increased risk of BTE some formulations are associated with a greater risk of BTE than others depending on the progesterone type and estrogen use ဘာပေါ်မှာမူတည်လဲဆိုတော့ progesterone ရဲ့type ရဲ့ estrogen ရဲ့ dose ရဲ့ပုံမှာမူတည်တယ် progesterone ဆိုရင် type ပုံမှာမူတည်တယ်4ရဲ့ပုံများတယ်ပေါ့နော်estrogen ဆိုရင် dose ပုံမှာမူတည်တယ်အဲ့ဒါဒီ BTE နဲ့ a greater risk ဖြစ်တယ်เนาะတချို့တွေအဲ့တော့နောက်တစ်ခုက MI နဲ့ myocardial infarct နဲ့ ischemic stroke အဲ့ဆိုလို့ရှိရင်သူကနည်းနည်းတော့တက်မယ်အဲ့တော့ current use of တဲ့เนาะ current အခုလောလောဆယ်ပဲ use of CHC is associated with a very small increased risk of myocardial infarction and ischemic stroke now that appears to be greater with high dose of estrogen in COC အဲ့တော့ဒီ MI တို့เนาะ ischemic stroke ကဘာနဲ့ပိုဆိုင်လဲဆိုတော့ estrogen ရဲ့ dose နဲ့ပိုဆိုင်အဲ့တော့ women should be advised that current use of CHC is a small increased risk of breast cancer ကင်ဆာနဲ့ပတ်သက်လာရင် breast cancer risk ကကြတော့နည်းနည်းလေးတက်တယ် risk က reduce over time သူကြတော့ခုနနဲ့ပြောင်းပြန် risk တွေကြာလဲနေ after stopping and no longer after stopping ရက်လိုက်ပြီးရင်တဖြည်းဖြည်းကြာလေးလေးခုနကတော့ risk ကပြန်ကျသွားတယ်အဲ့ပြီး10နှစ်ရက်ပြီးသွားရင်ကြတော့လုံးဝမရှိတော့ no longer increase by about 10 years after stopping ACAC เนาะ10နှစ်ရက်ပြီးသွားရင်လုံးဝမရှိတော့အဲ့ပြီးနောက်တစ်ခုက cervical cancer เนาะ cervical cancer ဆိုရင် women should be advised that current use of CHC is associated with small increased risk of cervical cancer เนาะပြီးတော့ရှင်ဒါပေမဲ့တဲ့เนาะနည်းနည်းလေးတက်တယ်အဲ့တော့ breast cancer လဲ small increased risk cervical cancer လဲ small increased risk ဒါပေမဲ့တဲ့အဲ့နှစ်ခုလုံးဒီ risk က reduce over time after stopping တူတူပဲရက်လိုက်ပြီးတဖြည်းဖြည်းဖြည်းလျော့သွား10နှစ်ကျော်ရင်လုံးဝမရှိတော့เนาะ no longer increase by about 10 years after stopping ရက်ပြီး10နှစ်ဆိုမရှိတော့အဲ့တော့ assessment of medical eligibility for CHC should be include เนาะအဲ့တော့ assessment အကြောင်းပြောမယ်ပေါ့နော် assessment ဆိုလို့ရှိရင်ကြတော့တဲ့ဘာတွေပါရမလဲဆိုတော့သူ့ရဲ့ medical
condition တွေလည်းအကုန်လုံးကြည့်ရ lifestyle factor တွေလည်းအကုန်လုံးကြည့်ရပြီး family medical history တွေလည်းအကုန်လုံးကြည့်ပေးရမယ်ကိုယ့်ရဲ့ assessment ဆိုလို့ရှိရင်ပေါ့နော်သူ့ရဲ့ပေါ့နော်ဒီမှာသူ့ရဲ့ other medical ဘာတွေရှိတယ် problem တွေရှိသူ့ရဲ့ lifestyle factor တွေပါအကုန်လုံးကြည့်မယ် family medical disease တွေအကုန်လုံးကြည့်မယ်နော်ပြောလို့ရှိရင် first choice ဘာ first choice ကောင်းပါလဲသူ့ကိုပေးတော့ပြီးလို့ရှိရင် negative first line choice ကိုဘာသုံးမလဲဆိုတဲ့အခါ to minimize cardiovascular risk ခုနက cardiovascular risk ကို short ဖို့အတွက် first choice ဆိုရင် estrogen က30ပါတာကိုရွေး progesterone ကကြတော့ levonorgestrel or non-aldosterone ပါတာကိုရွေးတဲ့နော်အဲ့လိုဆိုတဲ့ခါကျတော့ခုနက microgynon တို့ lydia fine တို့เนาะအဲ့ဒီဟာတွေပေါ့ anna တို့เนาะအဲ့ဒါတွေအကုန်လုံးက levonorgestrel တွေပါတာပေါ့เนาะ marvelon ကျတော့ disogestrel ဖြစ်သွားမယ်เนาะအဲ့လိုမျိုးပေါ့အဲ့လိုဆိုတဲ့ခါကျတော့ levonorgestrel ပါတဲ့ဟာကိုရွေး estrogen ဆိုလို့ levonorgestrel or non-aldosterone ပါတာကိုရွေး estrogen ဆိုရင်30ပါတာကိုရွေးအဲ့ဒါကိုဘာအနေနဲ့သုံးလဲဆိုတော့ cardiovascular risk ကိုချဖို့အတွက် first line choice အနေနဲ့အဲ့ဒါကိုသုံးမယ်အဲ့တော့ကိုက provider ပေါ့ provider ဆိုလို့ရှိရင်ဘယ်လောက်ထိပေးလိုက်လို့ရလဲအဲ့လိုပေါ့နော်ကိုကပြန်ကြည့်ဖို့လိုလားပြန်ဟဲ့အတွက်ကြောင့်မလို့ဘယ်လောက်ထိပေးလိုက်ရတစ်နှစ်သာပေးလိုက်တယ်နော်အဲ့တော့ HCP provider can prescribe up to 12 months supply of CAC for women who are initiating or continuing CAC အဲ့တော့စပြီးသုံးတာပဲဖြစ်ဖြစ်ဆက်ပြီးသုံးတာပဲဖြစ်ဖြစ်တစ်နှစ်စာပေးလိုက်လို့ရတယ်တဲ့နော်အဲ့တော့နောက်တစ်ခုကကျ special circumstance တွေပေါ့ major surgery တို့ expected period of limited mobility တို့သူခွဲခန်းဝင်ရတော့မယ်ဒါမှမဟုတ်လို့ရှိရင်သူငြိမ်ငြိမ်လေးအကြာကြီးနေရတော့မယ်အဲ့လိုဆိုလို့ရှိရင်တဲ့ဘာလုပ်မလဲ stopped CHC and switch to an alternative contraceptive methods at least 4 weeks prior to planned major surgery or expected period or limited morbidity เนาะအဲ့တော့၄ပတ်ကြိုပြီးတော့ရက်ရမယ်တခြားဟာသုံးထားရမယ်တဲ့เนาะအဲ့တော့နောက်တစ်ခုကပါလဲဆိုတဲ့ခါကျဒီဟာလေးကအထူးအနေပေါ့နော် menopausal symptom တက်တာအောင်လို့နောက်တစ်ခုကကြတော့ prevention of bone mineral density as well as for contraception အဲ့တော့ contraception လဲလိုချင်တယ် menopausal symptom နဲ့တက်တာချင်တယ်အဲ့တော့ bone mineral density တွေကိုလည်းလျော့စီချင်တယ် prevent လုပ်ချင်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တဲ့ဘာကိုသုံးလို့ရလဲ medically eligible သာဖြစ်မယ်ဆိုလို့ရှိရင် until age 50အသက်50အထိသုံးလို့ရတယ်တဲ့ CHC can be considered for the use by medically eligible women until age 50 as an alternative for relief of menopausal symptoms and prevention of more mineral density as well as for contraception အဲဆိုရတဲ့အတွက်ကြောင့်မလို့50 medically သာ eligible women ဖြစ်တယ်ဆိုလို့ရှိရင်အသက်50အထိ CHC ကိုသုံးလို့ရပါတယ်တဲ့ဒါဆိုလို့ရှိရင်တော့တဲ့နော် TOG 2023 Volume 4တဲ့What's New in Guidance Faculty of Sexual and Reproductive Health FSI update ဆိုတဲ့ခေါင်းစဉ်လေးပြီးပါပြီတဲ့